เฮาโหลไลพังไว้สติข่าวเงาตั้งหลายย่อกากะเมืองก้นอันเป็นมาเมื่อเลี้ยวในข่าวเงาอําแมนอํามานก็มีนํานาแลกูว่าก้นเมืองเฮาเตจะลูกกว่ามันเตอําเป็นลองตั้งดีกว่าค่ะออก็เปิ้นไหนแลเฮาเตไลถอมเอาความอันแจ็ดที่ปืนออกตั้งภูมิปุนพ่อนั่นก้อยแลอันเป็นข่าวตียุ่มยําไรนั่นก้อยค่ะ မင်္ဂလာပါမြန်မာထိုင်းနယ်စပ်ဒေတာတာရှလေမျိုးရဲ့အဓိကနယ်စပ်ဝင်ပေါက်ဖြစ်တဲ့မြန်မာထိုင်းချစ်ကြည်မှတ်တရာကိုပိတ်ထားတဲ့ကာလဟာလေးလကျော်ကြာမြင့်နေပေမဲ့တရာပြန်လည်ဖွင့်လှစ်ဖို့အတွက်ကိုတော့နိုင်ငံတော်ကညွှန်ကြားချက်မရှိသေးသလိုထိုင်းနိုင်ငံဘက်ကလည်းထပ်မံကမ်းလှမ်းမှုတွေမရှိသေးဘူးလို့တာရှလေခရင်အုပ်ချုပ်မှုဖြစ်သူဦးမြင့်နိုင်ကပြောကြားလိုက်ပါတယ်။ဒီမှတ်
ကျွန်တော်တို့တွေ့ဆုံပြီးတော့အောက်ချိန်မှာညီလိုက်ကြတာရှိပါတယ်။အဲကျွန်တော်တို့ခရိုင်ဆင့်လည်းဖုန်းနဲ့ပြောဆိုပြီးဆက်သွယ်ပြီးတော့လည်းကျွန်တော်တို့ဆွေးနွေးကြတာရှိပါတယ်။အဲလက်ရှိအချိန်မှာတော့ကျွန်တော်နိုင်ငံရဲ့ဒီကွန်ဗီယောဂါကာဝေးအတွက်ကန့်သတ်ချက်တွေကကျွန်တော်တို့ကလည်းလျှော့ချတာမရှိသေးပါဘူး။အဲ15ရက် 2020년에ပြီးတော့ဒီယောဂါကာကွယ်ထိန်းချုပ်ရေးအတွက်ယူရိုပမှာလည်းတလာတူပြီးတော့ဆောင်ရွက်နေတဲ့အားလုံးတွေပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်နိုင်ငံဘက်မှာလည်းဖြေလျှော့တာမရှိသေးဘူး၊သူ့နိုင်ငံဘက်မှာလည်းဖြေလျှော့တာမရှိသေးဘူး။ကိုဗစ်ရောဂါကာကွယ်ရေးအတွက်ကွာရန်တင်းထားတဲ့စနစ်တွေကဖြေလျှော့တာမရှိသေးတဲ့အတွက်လုံးလုံးဆယ်မှာဒီနေဆက်တွေဖွင့်ဖို့အတွက်ကျွန်တော်တို့နိုင်ငံတော်အ
လောလောဆယ်မှာတော့ဖွင့်မဲ့အလားလာတော့လောလောဆယ်တော့ကျွန်တော်ကမရှိသေးဘူးလို့ပဲကျွန်တော်ပြောချင်ပါတယ်လက်ရှိမြန်မာနိုင်ငံနဲ့ထိုင်းနိုင်ငံတို့မှာဖြစ်ပေါ်နေတဲ့ COVID-19 အခြေအနေတွေနဲ့မြန်မာထိုင်းရှိကြည်ရေးအမှတ်တရပြန်လည်ဖွင့်လှစ်ရေးအတွက်အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီး2020ခုနှစ်ဇွန်လ23ရက်နေ့ကမဲဆိုင်မြို့ပိုင်တဲ့အဖွဲ့ကတာရှလေးမြို့နယ်အုပ်ချုပ်ရေးမှုကိုလာရောက်တွေ့ဆုံပြီးတော့အလွတ်တဘောဆွေးနွေးခဲ့ပြီးတာရှလေးခင်အုပ်ချုပ်ရေးမှုနဲ့ရှင်ရိုင်းခင်အုပ်ချုပ်ရေးမှုတို့တယ်လီဖုန်းနဲ့အလွတ်တဘောဆွေးနွေးခဲ့ကြတာတွေပဲရှိသေးတဲ့အတွက်ကြောင့်မလို့ချစ်ကြည်ရေးတရားတက်ဖွင့်ဖို့ကိုတော့လက်တလောမှာမျှော်လင့်ချက်မဲ့နေစေဖြစ်ပါတယ်ဒီသတင်းကိုတော့ဟန်ဆိုးထိုက်ကပေးပို့ထားတာဖြစ်ပါတယ်ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ